哎，马金瑞，你个来脑袋呢了？ဟုတ်ကဲ့哎，那个来俺哪里的名了？ရပါတယ်哎，俺爷爷别打的。哎，刘雷。哎，这往里边去走。这来可怜我的哎，裴阿姨，两个人因为还家务务。哎，怎么这就业真了。哎，周高，你周高比了没？今天。怎么我们不要太闹怎么不要我们得讲那场哎，别，哎，就往屋。别我们就你还干嘛那边阳光没有啊？多呢哎，一边呢到那边你那边搞？等一下啊，周高哎，不有劲了哎，你妈可怜我了嘞，楼上俺他妈楼大铺。你可怜哎呀不对你瞧不对哎，宝贝们，不对你可怜你们孩子呀宝贝们不对这么个你别跑不对别怕，真漂亮，停，再看那边。这就我来等着你这头发。哎，不留心下来。哎，给妈一哟。哎，妈文明的大家好。好。这个地方，这都看了你的。ဆရာကျွန်တော်တို့ဝင်မယ်ဆရာချက်ကျိုးတန်းတန်းချင်းခရီးဘယ်လိုပြက်လာတာဆရာဒါကျွန်တော်ရဲ့မိတ်ဆွေကိုရဲတက်ပါသူပြောပြကြရဆိုရင်သူလောက်လို့နေတဲ့ຢာတဲ့အပြင်မှာဒီကလေးလေးရဲ့အမေကမွေးပြီးတော့ဆုံးသွားတယ်ဆရာ အဲ့ဒါကိုသူ့လည်းဘာလို့မှမသိဘူးသူ့အမေကတည်သွားတယ်မှားစရာရှိတာမှားတယ်ဆိုတော့ရွာစည်းကအတင်းတန်ကြမ်းပြီးတာပေါ့ချက်ကျူးတန်းနေမှာသူ့မှမသိဘူးလေလမ်းမှာသူနဲ့တွေ့တော့ဟာဒီအနေထားမျိုးကရွာစည်းကနေမဖြစ်ဘူးမြို့တက်မှာဆိုသူ့လိုက်ပို့ပြီးရောက်လာတာဗျာ ကိုရဲတက် ဗျာ ဒီကလေးနဲ့ဘာဆက်လုပ်ကြပါလဲ ဘာဆက်လို့အောင်မလဲဒီဆရာဝန်ကြီးကြည့်ပြီးရင်ကျုပ်ကကလေးအနေမှာတဲ့အတိုင်းပဲသူ့အဖေဒီသွားပို့ရမှာပေါ့မျိုး ဟာဒီလိုချက်ချင်းခင်ဗျားသွားဖို့လို့မရဘူးနော်ဒီကလေးကနုနေနေလေကျွန်တော်ဖြစ်သေးချင်တာနော်ဒီကလေးကို9လတန်းနဲ့6လတန်းနဲ့ခင်ဗျားကြီးမှာပြုလို့ပြောတော်ပြီးမှသူ့မိဖိုက်သွားပို့ပါကျွန်တော်ကလေးတွေစိုးရင်လို့ပြောတာ 5လ6လ ဟုတ်ပါတယ် 哎马金瑞你ကလေးနှုတ်တိုက်နေပြီလား ဟုတ်ကဲ့ အဲ့ဒါဆိုလည်းငါသားလေးတင်နေတော့ ရပါတယ် ရဲသွေးလာပြီကွဟာရပြည့်စုံတဲ့မိခင်တို့ရေလာပြီကွအတင်းတွေကျေးဇူးတင်နေဟေး
ကျန်ကားလေးနဲ့ပြီးပြီစင်းစင်းပြေလာပြီးလို့ရပြီငါဒီမှာကလေးလေးဒီလို ကိုရဲတဲ့ခမရမှလည်းဒီကလေးတော့လည်းအလုပ်ကိုရှုပ်နေရခမရကြည့်တာဒုက္ခတွေများလိုက်တာဗျာခမရကလေဒုက္ခကိုလိုက်ရှာနေတဲ့လူဗျာ ရှာပါဘူးအဲ့ဒီဒုက္ခကျုပ်တဲ့တွေရောက်လာတာဒါနဲ့ကျုပ်ကဒုက္ခလို့မြင်ဘူးဒီကလေးရောက်တဲ့ကတော်ကြရင်တို့တော်ကြရင်ဘာတော်ကြရင်ညာအတွေ့အကြုံတွေများတော့များနေတယ်အဲ့တော့နောက်ထပ်များဒုက္ခတွေ့ရင်ကျုပ်ကအတွေ့အကြုံရှိနေအဲ့တော့ဒီကလေးရလို့ဆိုတော့ဒီကလေးအောင်ကျုပ်ကကျေးဇူးတင်ရမှာ ကျွန်တော်ကခမရကိုစေတနာနဲ့ပြောနေတာခမရကငကိုတွေကတယောက်တည်းလွတ်လွတ်လပ်လပ်နေတဲ့လူဒီကလေးရောက်လာမှခမရကိုအလုပ်ကိုရှုပ်နေရပဲခမရကိုကြည့်တော့ကျုပ်စိတ်မချမ်းသာဘူးဗျာ ဟာအဲ့စိတ်မချမ်းသာခင်ဗျအဲ့စိတ်မချမ်းသာကြီးဘာလို့ခင်ဗျယူလဲကျုပ်စုမှာပဲအဲ့စိတ်မချမ်းသာထားမယူနဲ့ဒီကြိုကြတိုင်းတော့မယူနဲ့ကိုဒုက္ခနဲ့ကိုခင်ဗျမယူနဲ့ထားလိုက်ကျုပ်ကတော့သူ့အမေကကျုပ်ကိုဂတိတောင်းပါကျုပ်ကလည်းဂတိပေးလိုက်တယ်ဗျာကလေးအဖေစီရောက်အောင်ပို့ပေးပါမယ်တော့မသေးခင်တော့အဲ့ဒီတာဝန်လေးကျုပ်ကကြည့်ချင်တာအေးကျွတ်ကွာ ကဲဒါဆိုရင် ဒီနေ့မပြီးသေးဘူးကျွတ်ရဲတင်ကတော်သားမယ်လူတောင်တော့ကြည်ချင်တယ်ပေးထားတဲ့ဂရီကိုကြည်ချင်တယ် ဒါဆိုရင်ဒီကလေးနဲ့ပတ်သက်ပြီးခင်ဗျဘာဆက်ပြီးလုပ်မလဲ အေးမသိမကြရင်ဆရာကြီးကတော့ကျုပ်စောင့်နေတာတော့ကြာပြီမွေးတဲ့ပို့လို့ပါနေအောင်ကျုပ်ကပြုစုလာနောက်ထပ်သိမကြဘူးဗျာသူ့ဖေစီတော့ပို့ရမှာပေါ့မြို့တက် ဒီပုံစံနဲ့ခင်ဗျမြို့တယ်ဦးမဟုတ်လား ဟာဒီပုံစံနဲ့မတက်လို့ကျုပ်ကဘာလဲတဲ့ ဟာခင်ဗျကိုလည်းခင်ဗျပြန်ကြည့်စမ်းပါဦး အားကြည့်ပါ အင်ကြီးတွေရောပစိုးတွေရောအကုန်လုံးအဖာရတွေပဲစုပ်ပြတ်နေတာပဲဗျာအဲ့ဒီပုံစံမျိုးနဲ့ခင်ဗျမြို့တယ်ရင်ခလေးအဖေမတွေ့ပဲနဲ့ဝိုင်းရိုက်ပြီးထုတ်လိုက်လိမ့်မယ်ခင်ဗျကို ကိုကြည့်ပဲအဲ့တော့ကတွေတနာစိတ်တွေဖြစ်နေရင်ခမရကူကနာနဲ့ကျုပ်ကနာနဲ့တိတ်မကွာဘူးအဲ့တော့ခင်ဗျအင်ကြီးနဲ့ထဲလောက်ပြီလုံနှကွင်းနဲ့အစ်စ်ပေးလိုက်နှစ်စုံပေါ့ ဗျာ ဟာခင်ဗျမပေးကျုပ်ကအစုပ်တယ်ပဲသွားမှာလေနော်တော်သားကုန်မဖြစ်နေပေါ့ခင်ဗျစွန့် ခင်ဗျကိုလာပြီးအကြံပေးပြီးကမှကျုပ်အင်ကြီးစနဲ့လုံဝင်းတော့အဆက်ပါအောင်မယ် ဒါရီဦးချစ်ပဲကြီးတော့လူပေါင်းမှားပြီကွာ